ဒီနေ့ဟိုစတူဒီယိုဖွင့်ပွဲလေးမှာဒါဟိုဘာလဲဖဲချိုးကင်ပေါ့ဖဲချိုးကင်လူကြီးတွေဟိုဖဲချိုးဖြစ်တဲ့ကမ္မဖဲချိုးကင်ပြရပါဟုတ်အရန်ကောက်ပါတယ်ဒါဟိုညီမဟိုရှေ့ရအင်တာဗျူးတွေမှာလည်းပြောခဲ့တယ်ပေါ့လေဟိုဒီလိုမျိုးလေးဟိုတီးတန့်လေးစတူဒီယိုလေးထဲမှာရရတာဖြစ်တဲ့အတွက်ဟိုအပြင်အတန်းနေဟိုအတန်းအတွက်ကဘာမှစိုးရိမ်နေရမရှိတော့ဘူးအဲပြီးတော့ဟိုပြောမယ်ဆိုရင်တော့အေးတနေ့လေးရိုက်ရတယ်ပေါ့လေခါကြညီမတို့အပြင်မှာရိုက်တဲ့အခါလမ်းမှာရိုက်တဲ့အခါကျတော့ဟိုဟိုအများပြည်သူဒါသွားတဲ့လမ်းဖြစ်တဲ့အတွက်တခါကြတော့ရိုက်နေနေဟိုရိုက်ရက်ပြီးတော့မှဒါဟိုလမ်းဖြတ်ကိုစောင့်ပေးရတယ်ပေါ့လေဟိုအဲ့အတွက်ဒါဒီပါဒီလိုစတူဒီယိုမှာရိုက်တာဖြစ်တဲ့အတွက်အဲ့လိုမျိုးဟိုတွေလည်းမကြုံရတော့ဘူးဟိုကိုရင်းရုပ်ရှင်သမားတွေတော်တော်ပုံပြီးအဆင်ပြေရပါပေါ့အဲ့အတွက်အရန်ဝမ်းသာပါတယ်ဟုတ်ဟိုလူငယ်တယောက်အနေနဲ့ပြောရမယ်ဆိုရင်တော့ဟိုအရင်အထက်ဟိုဟိုစကားရဲ့ဟို quality ဘိုင်းနေအရန်ကောင်းလာတယ်ပေါ့လေဟိုညီမတို့ကိုယ်ရင်လည်းအခုချိန်မှာဟိုရုပ်ရှင်ကြည်ပိတ်သက်တရားအနေနဲ့ဆိုရင်လည်းဟိုဘယ်တကားတကားထွက်လာရင်အရန်စိတ်ဝင်စားနေပေါ့လေအဲ့အတွက်ဒီလိုမျိုးဖြစ်လာတဲ့အတွက်တကယ်ကိုအရန်ဝမ်းသာပါတယ်အဲ့တော့ဟိုကိုယ်ရင်လည်းဩဒီလိုမျိုးဟိုဖြစ်လာပြီဖြစ်တဲ့အတွက်ကိုယ်ရင်လည်းအများကြီးစူးစမ်းရမယ်အများကြီးလေးလာသင်ယူရမယ်ဆိုတော့ဟိုစိတ်ဖြစ်မိရပေါ့လေအဲ့အတွက်လည်းဒါအမြဲတမ်းဒါလေလာတင်ပြပါရဲ့ဟုတ်ဆိုတော့ကျွန်တော်ရုပ်နေစကားလေးပါလေးရှိနေအာဟုတ်လက်တလောကတော့ဟိုနောက်ကားအတွက်ကြိုတင်ပြဆက်နေရပါဟုတ်အကယ်ဒမီရင်ခုန်တန်းကတော့အကိုရီမတွေအတွက်ပေါ့လေကိုရဲ့စီနီယာအကိုရီမတွေအတွက်တကယ်ရင်ခုန်နေမှာပါပြီးတော့ဒီနှစ်ကလည်းတကယ်ကိုကားကောင်းနေရရမ်းများတယ်ရမ်းများတော့ကျတော့ပို့ပြီးတော့စိတ်လုံရှားစရာကောင်းတာပေါ့ဟုတ်မပြောတတ်ဘူးကားတွေကအခုကားတွေတော့တော်တော်များနေရလေနော်တိတ်မမမီးရောဆက်မပြီးတော့ပေးထားလို့မရအောင်ရှင်ဘယ်လိုရှိမလဲကိုရဲ့ချိန်ပြီးတော့ပေးကြလားသူကိုဘာဘောကိုမဟိုကိုရဲ့စီနီယာလည်းဖြစ်တယ်ကိုရဲ့အနုပညာညီမလည်းဖြစ်တယ်မမတူပေါ့မမတူမမတူမိတယ်မှာအာမျိုးသားတယောက်ဆောင်နေတယ်မှာအဲ့ဒါကြာပြောရခက်တယ်မှာလည်းပြောရခက်တယ်အစားတော့ကိုထိန်းချုပ်ထားတော့မရှိဘူးတန်ဘာဖြစ်လို့လည်းမသိဘူးကိုကဟိုဝါပြီဆိုရင်လည်းအရင်ကြီးဝါတက်လာတဲ့သူမျိုးတွေမှာမပါဘူးပေါ့လေဝါပြီဆိုဒီဘိုက်ပဲဘိုက်ကအစီအီပဲထွက်လာတော့ဘိုက်ကအစီအီကိုပဲအဓိကထားပြီးတော့မှဒါချပြတယ်ပေါ့လေရန်ဝလာတဲ့အချိန်ကျရင်တော့အစားတော့ကတော့ရှောင်ပြတာမရှိပါဘူးအစားတော့ရှောင်မလားဒါနဲ့ထိုးသက်ကမ်းလားဒါနဲ့ပဲထိုးသက်ကမ်းလိုက်အစားတော့ရှောင်နိုင်အဲအစားတော့ကတော့သားတယ်အစားတော့ချီရတဲ့မှာပါလားပါတယ်အစားတော့မှအစွဲရှိတာပေါ့ဒီမြန်မာအစားစာမှခိုင်းအစားစာမှဆွဲရှိတာမဟုတ်ဘူးရှိဘူးစားလောက်ကောင်းတဲ့အစားစာအစကုံစားချင်းဆက်ချင်းဆက်တွေချင်းဆက်စားလို့လားမသိဘူးစီပါတဲ့ဟာတွေတိတ်မစားတော့လေအဲ့အဲ့ဒါလည်းပါမှာပေါ့အချင်းနေအဆက်တွေအရန်စားတော့လေဟိုဟိုခါကြတော့အစီအစိတ်နေအချိုတွေကြမစားပြတ်တော့ဘူးပေါ့မကြိုက်တော့ဘူးပေါ့ဟုတ်ကိုကလေဟိုဟန်ဆောင်တဲ့အချိန်ကရှားတယ်ဟိုကိုယ်စိတ်ထဲမှာဖြစ်နေတာကိုကိုမျက်နှာမှာအရန်ပေါ်တယ်ဟိုရှူတင်မှာနေရန်ပျော်နေပြီဆိုရင်အာလူတိုင်းကသိရတယ်ဒါပေမဲ့အမြဲကိုအမြဲပြုံးနေတတ်တဲ့သူဆိုတော့လေဟိုခါလေကြတော့မကြိုက်တဲ့အချိန်လေးရှိပါတယ်လူပဲတော့ဒီခါလေကြစိတ်နဲ့လူနဲ့မကက်တာကြီးလည်းအရှိရှိတယ်ဟိုဒီခါလေကြတော့စိတ်ခံစားချက်အရာမကောင်းပေမဲ့အပြင်မှာကိုလုံနေရတဲ့အလုပ်ကအာဒါတွေပါတော့လူများနဲ့ဆက်ဆံရဖြစ်တဲ့အတွက်မျက်နှာကြီးစုပ်ပုတ်နေလို့မကောင်းအဲ့အတွက်ကြအမြဲတမ်းရှိရဒါပေမဲ့အဲ့လိုဟိုအပြင်ရောက်သွားပြီလူများနဲ့တွေ့ပြီဆိုရင်ကိုစိတ်ကလေစိတ်ထဲမှာအဲ့စိတ်ညစ်တင်ကလည်းမရှိတော့ဘူးစိတ်တူကလည်းမရှိတော့ဘူးအမြဲတမ်းပြုံးရည်နေရပေါ့မြန်မာရှိနေလို့ဒါတခြားသူတွေကဆိုတခါလေးဆိုရင်ကိုစိတ်ညစ်နေရင်လဲလေကိုရီးနေလို့ကကြကိုစိတ်ညစ်ပို့ရီးတယ်ပျောက်မလားပေါ့အဲ့တော့ဟိုကိုစိတ်ညစ်နေတဲ့အချိန်ဆိုရင်အရန်တိတာတယ်အဲဘေးနားလူကဘာဖြစ်နေရလဲတမိဘာဖြစ်နေရလဲဆိုတာတိလိုက်တော့ကိုစိတ်ညစ်ရှိနေပြီစိတ်ညစ်ဟုတ်တယ်ကိုစိတ်ညစ်တဲ့အချိန်ကလည်းဗိုက်စာနေတဲ့အချိန်ပဲကျန်တဲ့အချိန်ကဘာမှစိတ်မညစ်ဘူးစိတ်ညစ်မှထားအောင်မထားတာစိတ်ညစ်မှထားအောင်မထားအဲ့လိုဖြည့်ရှင်းတဲ့အရာဆိုရင်ဖြည့်ရှင်းလိုက်တယ်မဖြည့်ရှင်းတဲ့အရာဆိုမဖြည့်ရှင်းဘူးဟိုအရင်ကြီးစိတ်ညစ်နေတယ်ဟိုကိုယ့်အတွက်အခက်အခဲတခုရှိနေရဲဆိုရင်အဲ့ဒါအကောင်းဆုံးပေါ့ဒါကိုယ့်ရဲ့ပဝင်းချင်းကလူတွေရဲ့အကူအညီကိုယ့်ရဲ့မိသားစုရဲ့အကူအညီကိုယ့်ဆရာတွေရဲ့အကူအညီနဲ့ဒါအခက်အခဲတွေတော့အကုန်လုံးတော့ဖြေရှင်းရတော့ပေါ့ဟုတ်ပါတယ်ကျန်လေးနီးလာပြီဆိုတော့ကျန်အစီအစဉ်လေးရောပါလိမ့်ရှိမယ်ကျန်အစီအစဉ်ရဲ့နေ့တိုင်းအိမ်မှာပဲအိမ်ထဲမှာပဲအဲ့ဒီကျန်မတိုင်ငယ်မုန်နေအများကြီးဝယ်ပြီးတော့မှအိမ်ထဲမှာထည့်ထားတယ်ရေကက်တက်တွေမှာအပြည့်ထည့်ထားတယ်အပြင်တနေကုန်စားတယ်ပြင်ခွေစကားတွေအများကြီးဝယ်ထားတယ်စကားတွေကြည့်တယ်အာပြီးရင်အိတ်တယ်ပြီးရင်စကားတွေဘာလဲမထွက်ဘူးလားမထွက်ဘူးလားတကားလေးအဲ့မယ်နော်တကားလေးအဲ့လိုရေအောင်မဆူလိုက်တဲ့အချိန်လေးရှိရပေါ့လေပြီးရင်ရုပ်တွေဝယ်ထားတယ်ရုပ်တွေနဲ့ဆော့တယ်အဲ့ဒါကိုယ့်ရဲ့ကိုယ့်ရဲ့တကြံအစီအစဉ်အလေးထားတယ်ဒီနှစ်တော့နည်းနည်းလေးတော့အစီအစဉ်ပြောင်းဖို့ရှိပါတယ်ဟုတ်ပါ
တရားစကန်ဝင်မလားတွေးနေတော့မနေ့ထိုင်မလားပေါ့အမန်တက်တော့မထိုင်ပါဟုတ်အာရွှေရဲ့ဇကားတွေကိုမျောနေကြတဲ့ရွှေရဲ့ပြည်သက်တွေအတွက်ရွှေရိုက်ထားတဲ့ကားတွေအများကြီးရှိပါသေးတယ်အဲဒီနှစ်ထဲမှာလည်းယုံတင်မှုရှိပါတယ်အဲယုံတင်ငယ်နေရင်လည်းကြိုပြီးပြောပါမယ်လို့ဟိုအဲ့အတွက်ဟိုရွှေအများကြီးကျေးဇူးတင်ပါတယ်စောင့်မျှော်နေတဲ့အတွက်လည်းကျေးဇူးတင်ပါတယ်လို့ခုချိန်ထိလည်းချစ်ခင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကဲဟိုညီမတို့ကြံလဲနင်းနေပြီဆိုတော့နှစ်ကူလဲနင်းနေပြီဆိုတော့ဟိုအားလုံးပဲဟိုပျော်ရွှင်ကြပါစေအာအပျော်ကနေအပြည့်မဖြစ်သွားဖို့အတွက်ပေါ့လေဟိုတတိလေးနဲ့ဟိုပျော်နိုင်ကြပါစေကံကောင်းခြင်းတွေရပါစေလို့ဆုတောင်းပေးချင်ပါတယ်ရှင်ကျေးဇူးတင်ပါတယ်